ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမိုးကုတ်မြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်19ရက်5လ62ခု၌ဟောကြားဆုံးမတော်မူသောပထမနိဗ္ဗာန်ကိုကံကွက်သည့်ဒိဋ္ဌိ3မျိုးကိုဖြုတ်ပေးပုံတရားတော်ဗာဟံဘုရားဓမ္မတွေပထမနိဗ္ဗာန်ဒီအပယ်လေးပါးတကပိတ်တဲ့နိဗ္ဗာန်ကိုမှတ်ပါပထမနိဗ္ဗာန်ဒီအပယ်လေးပါးတကပိတ်တဲ့နိဗ္ဗာန်ကိုမှတ်ပထမနိဗ္ဗာန်ဘယ်လိုမှတ်ကြဒီနိဗ္ဗာန်ကိုပယ်လေးပါးတကပိတ်တဲ့နိဗ္ဗာန်လို့ဘုရားဓမ္မတွေမှတ်ထားပါအဲ့ဒီအပယ်လေးပါးတကပိတ်တဲ့ဆင်းမဲ့အေးအေးနေတော့ဆိုတော့ဝန်တော်ဝေပြိပိလိုက်တယ်နော်ဘယ်လိုရပိတဲ့နိဗ္ဗာန်ဟာရှိဥ်ဆိုတာနိဗ္ဗာန်မှာနိဗ္ဗာန်၄မျိုးရှိတယ်အပယ်လေးပါးရပိတဲ့နိဗ္ဗာန်လည်းရှိတယ်အဲ့ဒီနိဗ္ဗာန်ဒီကားလည်းဆိုရင်တဏ္ဍာမပထမနိဗ္ဗာန်လို့မှတ်ထားလိုက်တော့ဒီနိဗ္ဗာန်မရဘူးဒီကရမတွေဘာကြောင့်တော့ပဲလေးပါးရပိတဲ့နိဗ္ဗာန်တော့မရဘူး။ဘာကြောင့်တော့မေးဖို့လိုလာတယ်။ဒီလိုလိုလာတော့မနေ့ကပြောခဲ့တယ်။ယုံနာငါထင်တဲ့တက္ကရာဒိဋ္ဌိ။ယုံနာကိုခိုင်မြဲတဲ့ထင်တဲ့သတ္တရာဒိဋ္ဌိ။ဒီယုံနာချုပ်ပြီးနာယုံနာမပေါ်ဘူးလို့ယူတဲ့ဥစ္စေရာဒိဋ္ဌိ။ဒီဒိဋ္ဌိ3မျိုးကြောင့်ပထမနိဗ္ဗာန်မရတာလို့မှတ်လိုက်ရှင်းကြပထမနိဗ္ဗာန်မရတာဒိဋ္ဌိဘယ်မျိုးပါလဲသုံးမျိုးရှင်းပြပါဦးမယ်ဓမ္မတွေသိချာမှတ်ပါကိုယ်တဏ္ဍာမှာရှိတဲ့ခန္ဓာ၅ပါးရုပ်နာတရားရှိတယ်အခုလေးကိုဘုန်းကြီးကဖြစ်စေယူခိုင်းသူတင်းတဲ့ခါကျဒါရီကငါလေးပဲထင်းတယ်လို့တက္ကရာဒိဋ္ဌိဆိုတော့ငါလေးထင်တယ်လို့ရှင်လေပထမနိဗ္ဗာန်မရဘုံကောင်ဝေသဘောကျတယ်ဒီယုံနာလေးကခိုင်ငင်မြဲတယ်လို့ထင်တယ်လေပထမနိဗ္ဗာန်မရဒီယုံနာချုပ်ကနာယုံနာမပေါ်ဘူးလို့ယူလိုက်တယ်လားဥစ္စေရတိရှိနေလို့နိဗ္ဗာန်မရဘူးပထမနိဗ္ဗာန်ဒါပထမနိဗ္ဗာန်တားတဲ့ဒိဋ္ဌိပဲမျိုးရှိတယ်မတ်တာပါမတ်တာပါမတ်တာပါပရမနိဗ္ဗာန်တားတဲ့ဒိဋ္ဌိပဲမျိုးရှိသူ3မျိုးရှိတယ်လို့မှတ်ထားကောင်းလေဒါပြန်ဒီ3မျိုးကိုဆရာဘုန်းကြီးကရှင်းပြလိုက်မယ်ဒီ3မျိုးကိုရှင်းပြလိုက်မယ်ဆိုလို့ရှိရင်ဖြင့်တဲ့ဒီကဓမ္မတွေပရမနိဗ္ဗာန်မရမခံမုတ်ချရသဘောကျပထမနိဗ္ဗာန်ကိုကံကွက်နေတာဒိဋ္ဌိပဲမျိုးပါလေ။သက္ကာယဒိဋ္ဌိ။ယုံနာငါထင်တဲ့သက္ကာယဒိဋ္ဌိ။နော်။ယုံနာပေါ်လာတဲ့အခါခိုင်မကြည့်တတ်တော့ခိုင်မြဲတဲ့ထင်နေတဲ့သတ္တရာဒိဋ္ဌိ။ယုံနာတစ်ခုချုပ်ပြီးဤရှားမယ်။ဒါယုံနာတစ်ခုနောက်ထပ်ပေါ်လာကိုလည်းမသိပြန်လို့ရှိရင်လေတဲ့ဥစ္စေရာဒိဋ္ဌိဖြစ်သွားတော့ကြောင်းဒိဋ္ဌိ3မျိုးခံနေလို့ရှိရင်လေပထမနိဗ္ဗာန်တားတယ်လို့မှတ်ချက်ဆုံးပထမနိဗ္ဗာန်တားတဲ့ဒိဋ္ဌိပဲမျိုးသေသေးချာချာမှတ်ပါပထမနိဗ္ဗာန်တားတဲ့ဒိဋ္ဌိကပဲမျိုးလို့3မျိုးအဲ့ဒါဆရာဘုန်းကြီးကဘာရပူးမနေပါနဲ့မင်းတို့အဖေဘုရားခင်ကိုယ်မြတ်ကြီးလည်းရှိပါသေးတယ်။ဘုရားရှင်ကိုယ်မြတ်ကြီးလည်းရှိပါသေးတယ်။အဖေအောင်ဖေရလို့ဥမာမောင်မြင့်တော်ပဲလို့ဟုတ်။ငါဘုရားမရှိသေးနောက်ကွာအခုကျန်းကန်စာတွေငါဟောထားတဲ့ကျန်းကန်တွေဘုရားတွေပေါ်လို့သူကညွန်ထားခဲ့။အဲ့တော့ဘုရားတွေရှိမနေဘူးလား။မရှိပါဘူး။အဲ့ဒီဘုရားတွေကိုဘုန်းကြီးတို့ကဒီတရားတွေကိုနားလည်ပြီးထားတော့ဒီဓမ္မတွေမှာပထမနိဗ္ဗာန်ကံကွယ်နေတဲ့တရားကိုငါဖယ်ပေးမယ်ဆိုပြီးတရားဟောနေတာပဲ။ရှင်းပါ့။ပထမနိဗ္ဗာန်ကိုကံကွယ်နေတဲ့တရားပဲနှစ်ခုရှိတယ်။သုံးခုရှိနော်။
တက်ကာယဒိဋ္ဌိသတ္တရဒိဋ္ဌိဟုတ်စေကဒိဋ္ဌိပဲမျိုးပါလေဥမာရင်အဲဘုရားမှာအိတ်ချင်တဲ့စိတ်ကလေးပေါ်တယ်ငါအိတ်ချင်တယ်ဆင်တက်ကာယဒိဋ္ဌိအိတ်ချင်တဲ့စိတ်ကလေးပေါ်လာတာကိုငါအိတ်ချင်တယ်ဆင်တက်ကာယဒိဋ္ဌိအိတ်ချင်တဲ့စိတ်ကလေးကမပြောဘူးဒီလိုက်လို့ရှင်ပါရတိဆိုသတ္တရာတိမပြောက်ဘူးဆိုရင်ခိုင်မြဲနေတာရင်းမိမလားမပြောက်ဘူးဆိုရင်ခိုင်မြဲနေတာဒါပါရတိသတ္တရာတိအိရှင်ရဲ့စိတ်လေးပြောက်ပြီးတော့နောက်စိတ်မလာတော့ဘူးယူလိုက်ပြန်ရင်လည်းပါဆူရနောက်စိတ်လာတော့ဘောအိရှင်ရဲ့စိတ်ချုပ်ပြီးနောက်ဘဝစိတ်ဆိုတာအိတ်တဲ့စိတ်လာတာပဲဒါကမသိရလို့ရှင်လားဥစ္စေရတိဒီလာအောင်ဒါပြန်ပရမနိဗ္ဗာန်တားတဲ့ဒိဋ္ဌိပဲမျိုးရှိတယ်။အဲ့ဒါယနေ့ညကိုပရမရဲ့ဘယ်လေးပါးကပိတ်တဲ့ပရမနိဗ္ဗာန်ကိုမရောက်နိုင်တာသူတို့ကံကွက်တာပဲလို့ရှင်းလိုက်တာ။ဘုံကံဝိပဲမျိုးတော့ကံ။ဘုံမျိုး။နောက်ကတည်းကဘာလဲပဲမျိုးရှိ။ဘုံမျိုးနော်။ပရမနိဗ္ဗာန်ကံကွက်နေတာ။ဘုံမျိုး။ရှင်းပြီ။အံဒီဝိရှင်းမလားကဲဘဝနဲ့ပန်ကန့်ွက်နေတဲ့အနက်ကဓမ္မတွေဘယ်လိုလုပ်ဒိဋ္ဌိ၃မျိုးလို့မှတ်လိုက်ချက်မှာနော်မောင်မြတ်မောင်မြတ်ဘယ်နှမျိုးလို့ဒိဋ္ဌိ၃မျိုးပြန်ပြောမှတစ်ခါအရေးကြီးလို့ပြောနေတယ်လို့မှတ်လိုက်ချက်နော်ဥမာမှာစားရင်လည်းစိတ်ကလေးပေါ်လာတယ်ငါစားကြတယ်ဆိုတော့စိတ်ကငါလို့မထင်လိုက်ဘူးကြပါလေဒီသုသာတက္ကရာတိဟင်းဇာယနာသေးရမပြောက်ဘူးခိုင်မြဲလိုက်တာဆိုရင်ပါတိတိဇာယနာသေးပြောက်ပြီကြလားနောက်ဘယ်စိတ်မှမလာတော့ဘူးလို့ယူလိုက်ရင်လည်းဥစ္စေရတိကြီးရှင်းပြီ၃ပေါက်ရှိသွားပြီရှင်းကြရင်ကောင်းပြီဒီလေးဧသုံးမျိုးလေးဘ누구ကိုတမ်းမြင်နေသတော်လို့ဘောင်းဆောင်ဝေးမေးလို့ရှင်ပထမနိဗ္ဗာန်ပဲလည်းတူပေါ့နော်ပထမနိဗ္ဗာန်တမ်းမြင်တယ်ဘယ်လေးပါးကပိတ်တဲ့နိဗ္ဗာန်တမ်းမြင်နေတယ်ရှင်းကြပါလားဘာတမ်းမြင်ပထမနိဗ္ဗာန်တမ်းမြင်တယ်ပထမနိဗ္ဗာန်ရရင်ဘယ်လေးပါးကမပိတ်ဘူးလားအဲ့တော့ပထမနိဗ္ဗာန်တမ်းမြင်နေတဲ့တရားသုံးခုဖြင့်ဒီနေ့ဖမ်းမိပြီမိကြတယ်မိပြီဖမ်းမိဒါပဲဘုန်းကြီးကပဲမျော်ရည်လင့်ကျက်ကြီးကြီးနဲ့အရှိမျော်ပြီးတော့ဘုရားဓမ္မတွေမေးလိုက်လို့ရှင်တပည့်တို့ဗျာဘုရားတွေကငင်းတာတန်းမှုနဲ့လည်းကောပွန့်သွားကြပါရဲ့ဆိုတယ်တပည့်တို့ပထမနေ့ကမရတာဘယ်ကြောင့်ကြောင့်ပါလိမ့်မလဲလို့မေးရင်ဖြေရကြပါပါလေတတိသုံးဘုရားဝင်တာတပည့်တို့အခုလူဖြစ်လာပြီဒါနကြောင့်လည်းလူဖြစ်လာကြတယ်။သီလကြောင့်လည်းအသက်ရှင်နေကြတယ်။ဒါနသီလလုပ်ခုလည်းဆို။အနိဗ္ဗာန်မရောက်ဘူး။ဒါနသီလတော့ဘယ်လိုလုပ်ခုလို့ပြောဘူးခန္ဓာကြီးရဲ့သက်သက်ခံနေ။မခံဘူးလား။ခံပါဘူး။ဒါနကြောင့်လည်းလူဖြစ်လာကြပြီ။သီလကြောင့်လည်းအခုရှင်းနေတဲ့အသက်ဟာသီလကြောင့်ရှင်းနေတာ။မရှင်းကြဘူး။ရှင်းတယ်။မလုပ်ခုဆိုရမလားလုပ်ခုလည်းဆိုရမလား။လုပ်ခုလည်းဆိုတာဘယ်လိုသက်သက်ခံခန္ဓာကိုယ်ရတဲ့ခန္ဓာကတည်းကခံတဲ့ရှင်းရဘယ်ဝတ်တဲ့ခန္ဓာကိုယ်ဘယ်မှာကြောင့်နိဗ္ဗာန်မရပါလိမ့်မလဲ။အိုးခန္ဓာရတာကတရားဟိနိဗ္ဗာန်ရတာကတရားဟိပေါ်သွားပြီ။ခန္ဓာရတာကတရားနိဗ္ဗာန်ရတာတရားတရားလို့မှတ်ထားလိုက်တော့အဲခန္ဓာရရင်ရှိလေရှိတာတရားနိဗ္ဗာန်ရလို့ရှိတယ်နိဗ္ဗာန်ရတဲ့တရားကတရားဖြစ်နေတော့မောင်မြတ်ကဒီနေ့ညပူရှင်းသင်ပြမှာခန္ဓာရတာကတော့ဘုမမြင်တော့မေးလိုက်မယ်ခန္ဓာကိုယ်ကဘာသစ္စာလဲဒုက္ခသစ္စာဟုတ်လားဒါရုပ်သစ္စာကိုအုံမှုနာမှုလာတာဟောကွာလာကြဘူးလေလာပါဒါဖြင့်မင်းတို့ဒီကားနဲ့ဆက်လို့ရှိရင်ဖြင့်ဒုက္ခသစ္စာတော့ရတယ်နိရောဓသစ္စာဆိုတဲ့နိဗ္ဗာန်နမယပေါ်ကြဒုက္ခသစ္စာဆိုတဲ့ခန္ဓာကြီးတော့ရပါနိရောဓသစ္စာဆိုတဲ့နိဗ္ဗာန်တော့မရဘူးဆိုတော့ဟောဟောဒါနသီလဆိုတဲ့ဥစ္စာ
ဒုက္ခနာဘဝတွေတော့ဖြင့်ဒုက္ခသစ္စာတွေတော့သူတော်တော်တွင်ရအောင်လုပ်နိုင်ရှင်းမလားရှင်းပါဘူးနိရောဓသစ္စာကြတော့သူကအယောင်မပေါ်ထိုင်ပဲဖြစ်နေတယ်ဆိုတော့သာတော်တော်ထင်ရှားမထင်ရှားဘူးလားထင်ရှားပါဘူးအေးဖေးချာချမှတ်ကြပါရဲ့ဓမ္မတို့ရှားရခဲ့ပါလေနိမသူနိရောဓသစ္စာမရောက်တဲ့လက်သက်ကလည်းပေါ်သွားနိဗ္ဗာန်မရောက်ကြတာပထမနိဗ္ဗာန်မရောက်တာဘုရားတရားထားတယ်။ဒီလိုသုံးမျိုးကတရားဓမ္မတာဘုန်းကြီးကရှင်းပြတယ်။ဒါနပဲလှူလိုက်တယ်။ငါလှူလိုက်တာ။ဒါနကဒါနဆရာကဆရာငါနဲ့ဆွေးလိုက်တယ်သက်္ကာရကြီးပါနေ။ဘာမင်းပါ့။ပါနေတယ်သူကတရားမှာမတားဘူးလား။နိုင်ရတူတည်တယ်မတားဘူး။တားဘူး။မတားဘူးတကြတိကနာထမနာရသူဒီတော့မတားဘူးနေပါတားဘူးဒါကြောင့်မနဲ့ဘူးလို့ပြနေတာသူပတိဘုံတော့ရောက်သားတယ်နေပါတော့မရောက်မရောက်ဘူးဆိုတော့ပြုံးကငါပါနေပါတယ်ဘာလဲကောင်းပြီရတဲ့မောင်နဲ့မင်းမနေ့ကမင်းတိလိုက်ရသေးလားမေးလို့ရှင်ဘယ်နဲ့ဖြစ်ပါအဲ့ဒါရရတယ်ဗျာ။ဒီကပေါ်မှာလေပြီးတော့ဆိုတော့ငါလည်းဆွဲရပါအရင်ကြီးဆုံးလို့ပြီးတော့ဖြစ်သွားတာ။နာစီရာကြီးနဲ့အကွက်ဒီနည်းရတာမစားဘူးပြောတာပါ။မပြောဘူး။ဒီကငါတော့မထင်ပါဘူး။ထင်တယ်ပါ။ဒီနဲ့ဆိုတော့ရှောင်ကျင်မှုတရား။အဲ့ဒီရှောင်ကျင်မှုတရားကိုငါချင်းတယ်။ဝိရတိကိုငါချင်းတယ်။စားလို့ဆုံးတော့ဝိရတိ။ဒီနေ့ညကမစားဘူး။လူများတဲ့မကပ်ပါဘူး။ဆိုရင်ရှောင်းကျင်းတဲ့တရားငါလုပ်လိုက်တာငါတိလိုက်ရှိတယ်ဒီနေ့ငါတိလိုက်တော့ဆိုတော့ဒီငါချုပ်လို့မရဘူးရကြမရတော့တိလိုက်တဲ့ငါရောမရောရောနေတော့တိလိုက်တော့အသက်တော့မနဲ့မရှိကြဘူးလားနိဗ္ဗာန်တော့ရရလားဘုရားတရားပြန်မလဲဘောသွားပြီဘောပြီသက်တကံလုံးအောင်ပြနေပြီရှင်းကြဗလားကောင်းပြီတဲ့ကြောင့်သမထတွေအထုတ်တော့ဗြဟ္မာကြီးတွေမျိုးဖြစ်လိုက်တာဟမ်ငါသမာဓိကိုသူကထင်တယ်ငါသမာဓိလို့ထင်တယ်သမထကသမာဓိပဲကိုငါသမာဓိငါလုံးဝရမှာဆိုတော့အသွားနဲ့လှုပ်လိုက်တော့ဗြဟ္မာတော့ဖြစ်သွားရဲ့ဒီတရားကိုဆရာဘုန်းကြီးကခေါ်နေတာဆရာဘုန်းကြီးဘုလို့မှတ်ကြပါနဲ့နော်ဒီအရမတွေဘုလို့မှတ်ပါဆရာဘုန်းကြီးဘုဆရာဥစ္စာကတော့ဆရာဘုန်းကြီးကဓမ္မရည်နာကုသိုလ်ပဲရပါတယ်ပုံညာကရိယာချက်ပါတယ်ကဒါကဓမ္မရည်မှာတော့ပုံညာကရိယာချက်ပါတယ်မကောင်းဘူးလေမဂ္ဂမရည်ရှိတယ်ဖြစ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 ်ပြီးသွားတဲ့အတွက်ပရိပါဒကပိတ်တယ်မဉဏ်ရသွားတယ်အဲ့တော့ဒုဘုပြောနေတာပါလားဆိုတာကမှတ်ရမယ်။ဘုန်းကြီးဘုမပါဘူးနော်။ပါတယ်ဗမဉ္ဇကုသိုလ်ဖြစ်တယ်။ဘုန်းကြီးကြီးရဲ့ဆရာတွေကဆိုတော့ဥဒ္ဓိမလုကဓမ္မမဟုတ်သေးတော့လူတိုင်းဖြစ်တဲ့ကုသိုလ်ပဲရှိသေးတယ်။ဘုရားဓမ္မတွေနာလို့ခန္ဓာညာရောက်သွားမယ်ဆိုတော့ဘုန်းကြီးကြီးရဲ့ဆရာကလွန်ပြီးကြလားဥဒ္ဓိမလုကဓမ္မဖြစ်တဲ့မဉ္ဇဘုညာရတယ်လို့ဦးမြကြီးမှတ်ရမယ်။ကြောက်ဦးလား။กว่าเลยลูกแม่พี่เลยดิกูยี้กูกากวยเลยเลยไม่จัดสมองเนาะกูยี้กูกากวยเลยเลยตะการะมะนี่ก็ไม่จัดสมองกูยี้ก็บาระวงรู้สึกอกุโลยี้เนี่ยมวยเนี่ยไม่ดีเว้ยเนี่ยตันละเนี่ยอวิชชานี่ก็เลยกิเลสยี้เนี่ยก็ชุบเนี่ยล่ะမတိရလို့လာတဲ့သင်္ခါရအလုပ်တွေကလည်းမနှဲလှပါဘူး။တစ္ဆာကံပါနေတယ်။မတိရလို့လာတဲ့သင်္ခါရအလုပ်ကလည်းဘာတော့လို့မဲတဲ့အခါကျတော့ဟိုးမိမဖြစ်နေငငယ်ကြီးလားအိမ်တော်ကြီးနဲ့ငယ်တော်လည်းပညာကြီးနဲ့ချစ်အိမ်တော်ကြီးနဲ့ဆိုတော့လေအခုသူတွေလုပ်တာ။တကယ်ဒီကြားလင်မာတဲ့အကျယ်တော်တော်လေးရောက်လာပြန်တော့လေသောင်းလေးကျွေးတားလေးရှင်ပြုတ်နဲ့လုတ်ပြန်တော့လေဘုရားဆောင်ရ
ဘုံဘဝရောက်စေတဲ့ကုသိုလ်ပဲလုပ်တတ်တယ်မနာဘူးမှန်ပါဘုံဘဝရောက်စေတဲ့ကုသိုလ်ပဲလုပ်တတ်တော့ဒုက္ခသစ္စာပဲပြန်ရတာတခါပြန်လုပ်ကြတယ်မသိတော့တဲ့ဒုက္ခသစ္စာရတာလုပ်တာပဲသိပြန်တော့ဒုက္ခသစ္စာရတာလုပ်တာပဲဆိုသဖြင့်မောင်မြတို့ပဲအမျက်ထွက်တာပါသေးတယ်မှန်ပါအဲ့ဒါကြောင့်ဒီဥပဒနာမပါလို့ရှိရင်ဖြင့်အလုံးမဖတ်ကြပါမောင်ရှိလို့လူစုကြီးနော်ဥပဒနာမပါတဲ့ကုသိုလ်ဖြူပြီးဥပဒနာညာဥမစိနိုင်တဲ့ကုသိုလ်ဖြူပြီးဖြင့်နောက်ခန္ဓာဇာတိဆိုတာမရဏပြန်ရမှာပဲအဘယ်ကြောင့်ဆိုတော့ခန္ဓာယုံမုန်းကြီးငွေတဲ့ညာမလာတော့ကြောင်းမလိုက်ပါမြေကြီးပဲလမခန္ဓာယုံမုန်းကြီးငွေတဲ့ညာမလာလို့ဟိုဒီထဲနေရာဓမ္မတွေပါပါလေရှင်ပြပြီးတယ်ခင်ဗျားတို့ရှင်ပြတော့ခန္ဓာကိုယုံမုန်းကြီးငွေပြီးများလှူကြသလားလို့မေးရင်ဘယ်နဲ့ဖြေကြဘာလို့တရားခန္ဓာကိုမရကျင်တော့လှူရလူမျိုးပါကြတယ်ဒါနဲ့ရကျင်တော့လှူရလူစဉ်ဒုက္ခသစ္စာပြန်ရမှာပါမြန်ညင်းလို့လို့လေမလို့ဘူးအဲ့တော့မသိလို့မခဲ့တဲ့အကုသိုလ်ကလည်းကုန်ကြီးပြီးပြောင်တော့လုံလာတဲ့ကုသိုလ်ကလည်းအဆိုးကြီးဒါမခွာရဘူးလားခွာရမှာခွာရတာဒါတည်းရဆရာရင်းနေဆိုရင်ဒါလူရင်းပြရတော့လူရင်းပြရတော့မယ်လို့ဓမ္မတွေသေချာမှတ်ပါတိုင်းတော်ဖြင့်တဲ့ဒါဖြစ်နေကြောင့်လို့ဖြစ်ပါလိမ့်မလို့မေးတဲ့အခါကျတော့အော်ဒိဋ္ဌိရှိလို့ငါလုံးမှငါရမှာပဲဆိုပြီးဒိဋ္ဌိနဲ့လှုပ်ချလိုက်တယ်။ငါလုံးမှငါရမှာ။ဘာနဲ့လှုပ်လိုက်ပါလဲ။ဒိဋ္ဌိနဲ့လှုပ်။တရားဒိဋ္ဌိနဲ့ပဲလှုပ်လိုက်တယ်။ငါလုံးမှငါရမှာ။ဒါမှငါ့ဘုပ္ပါမှာဆိုတော့ငါရှိသွားအောင်မယ်ဆိုတော့ပြေးကြတယ်။မသွားဘူးလေသွားလာ။တန်ခါဓမ္မငါ့နောက်လိုက်ပါလို့ဆိုတာတော့မယူဘူးလား။ဒါနဲ့ငါရရှိရအောင်မှာပဲ။နောက်ကဒီကုသိုလ်ရေနောက်ကလည်းဥမှာပဲဗာဒိဋ္ဌိတွေနဲ့လုံနေတဲ့တော့မေးတော့မှာဝန်ဆောင်ဝယ်ခုတော့ရိပ်မိရိပ်မိတော့တတ္တရဒိဋ္ဌိနဲ့လုံတာဒါဖြင့်ဒိဋ္ဌိဥသိတဲ့ကုသိုလ်လို့ကုမြတ်ကြီးဆိုပြီးတော့နိဗ္ဗာန်ရောက်ပါမရောက်ပါဘူးဆိုတာရှင်းရှင်းလင်းလင်းမှတ်လိုက်သမှာဘုန်းကြီးတွေဓမ္မတွေနော်နိဗ္ဗာန်မရောက်တဲ့ကုသိုလ်ခင်ဗျားတို့လုပ်ခဲ့ကြတယ်လို့ဆိုလို့ရှိရင်ဒီထက်မျက်မှတ်လို့မပါပါဘူးပါပါဘာကုသိုလ်ရေလုတ်ခဲ့ကြနိဗ္ဗာန်ရောက်တဲ့ကုသိုလ်လုတ်ခဲ့တယ်ရှင်းမလားရှင်းပါဘာကုသိုလ်တွေများလုတ်ခဲ့တယ်နိဗ္ဗာန်မရောက်တဲ့ကုသိုလ်တွေလုတ်ခဲ့တယ်ဆိုတော့အထက်ကံတရားကျင်လီဖို့ကုသိုလ်တွေလုတ်ခဲ့တယ်ဆိုရင်သဘောပါပဲပါပါနောက်ပြချက်တဲ့ဘုရားပြီးဝါလာဖို့ကုသိုလ်တွေလုတ်ခဲ့တယ်ဆိုရင်လည်းဥုံဆောင်ဝေးလို့အများတို့ကညံ့ဖို့လိုသေးတယ်မလိုတော့ပါဘူးအဲ့ဒါကြောင့်ဒီတစ်ခါလေးရှင်းနဲ့လွဲသွားကြလို့ခင်ဗျားတို့ညံပေးတာကိုမယူနိုင်ရဘူးကိုယ့်ဘုံမှာမသိတော့ပါဘူးဆိုလို့ရှိရင်ဖြင့်ကိုချိုးဖြင့်ကြီးကျယ်နေတာပဲကိုချိုးကြီးကျယ်နေတာပဲဆိုတာပေးနဲ့ပေးရသားနဲ့ဒုက္ခကသိင်းကြီးနဲ့နိဗ္ဗာန်ရောက်ဖို့အလုပ်ကိုပေးရသားနဲ့မအားလို့မလတ်လို့ဒိဋ္ဌိလုံလုံနေရလို့မအားလို့မလတ်လို့မယူဘူးဆိုလို့ရှိရင်ကိုချိုးနေဟုတ်ပါဘူး။ငါစားဖို့ငါဝတ်ဖို့ငါသတိမီလေးတွေဖို့ဆိုပြီးလုပ်နေလို့ရှင်။ဒိဋ္ဌိနယ်တွေကမထွက်လို့ရှင်ဖြင့်နာပြီပေါ့။မနာဘူး။အမှန်နာသွားပြီဆိုတော့သဘောကျကြ။ဒါကြောင့်မျိုးရဲ့ဟာတဲ့မှာဟောဘုန်းကြီးတရားသူကျမ်းမာတယ်နဲ့နည်းနည်းပြောနေတယ်တော့ဒါသွန်းနေတယ်။သူကလည်းမအားနဲ့ခက်လိုက်တဲ့ဖြစ်ချင်းဆိုတော့ဘာကြောင့်မအားတာလဲ။နာတန်ကသင်္ကန်းလင်းကမြေတေစိတ်မချမှုကြောင့်မအားလားဆိုတော့ဒိဋ္ဌိကြောင့်မအားတာ။ငါရရရည်ရလေးတွေကလည်းသင်္နေအင်းတယ်ရှင်းတယ်ရှိသေးတယ်ဆိုလို့ရှိရင်လည်းဘုသူကြောင့်မအားဒိဋ္ဌိကြောင့်ပဲကြမှာတရားကြောင့်မအားတာ။ဘာလို့နေတော့မဲလို့ရှင်းပြန်ဒိဋ္ဌိလုံးလုံးနေတယ်လို့ရှင်းလန်းထုတ်ရမရှိဘူး။ဒါပြန်ဘာပါသေးလဲ။မပါဘူးဆိုတော့သိကြကြ။သိကြဒေဝိမပြုတ်ခဲနဲ့ဗြဟ္မနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ကိုယ်ဆောင်ဝေတွေ့ဘူးရတယ်။တွေ့ပါဘူး။သူများကြီးကမတွေ့ဘူး။ဗြဟ္မနိဗ္ဗာန်ကဒိဋ္ဌိနိရောဓနိဗ္ဗာန်ကိုမှတ်လိုက်သမ်းပါ။ဗြဟ္မနိဗ္ဗာန်ကဘာလဲ။ဒိဋ္ဌိချုပ်မှနိဗ္ဗာန်ရောက်တယ်။ရှင်းပြီနော်။
ိုင်းတာဖြင့်ယမကပဲအစရနေပြီးတော့တွင်းကြပါလို့တဲ့ဘုရားလက်ထက်ကဒီနေ့ရရန်တာဖြင့်ဟောရမယ်နေဖြစ်ဧရမလူဖျားလက်ရက်ကဖျားသွားပြီဖျားထံသွားပြီတရားနာတယ်ယမကဆိုတဲ့ယဟန်တော်ရှိတယ်လို့မှတ်လိုက်တယ်နော်တရားနာပြီပြန်လာပြီသူကဘုသူတော်ကနဲတော့ဘောင်ကံဝေးဝေးဖောက်လာဘုရားဟောတာသူသိပါတယ်ရဟန္တာများသိရင်ဘာမှမဖြစ်တော့ဘူးဒီယူယူပြလိုက်တယ်မနေ့ကနာပြီးသားဖြစ်နေလို့ဘာယူပါရင်သူ့ယူပါဒီလိုပါရတိပါဘုရားဟုတ်စေတာတွေယူလိုက်တယ်။ဦးမြဘာယူယူသွားပါလဲ။ဟုတ်စေတာ။ဒါကြောင့်တရားနာမှားလို့လေဒိဋ္ဌိဖြစ်တတ်တယ်။ရှင်းရှင်းတရားနာမှားလို့လေဒိဋ္ဌိဖြစ်တတ်တယ်ဆိုတော့နောက်ပါဒကာတော်မတွေသေချာမှတ်ပါ။ဒါကြောင့်ဆရာကောင်းလို့လေဆိုတာကိုလေဦးမြအရေးကြီးပါလေ။ဟုတ်ပါဘူး။မလုံးမရမယ်ဆိုရင်ဗာဒိဋ္ဌိပါကြတဲ့ထင်တယ်တက္ကရီဒီသေးချပါတော့ငါသွားရငန်းတော့လဲမှာပဲဆိုရင်တက္ကရီဒါကဥမြနိဗ္ဗာန်ရောက်ပါမလားရောက်ပါဘူးတက္ကရီဒီတန်းလန်းနဲ့နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်များတူဘူးကြပထမနိဗ္ဗာန်ကဒိဋ္ဌိထုတ်တဲ့နိဗ္ဗာန်ကိုဒိဋ္ဌိချုပ်မှရမယ်နိဗ္ဗာန်ဆိုတော့တရားဓမ္မတို့တစ်ဆရာအမှန်အရေးကြီးတော့တယ်ဆိုတာပေါ်လာဘာပါလဲ။ဒါနဲ့ကိုတရားနာရင်ယမကသည်ဘုရားဓမ္မတို့ဘုရားတရားကိုနာရင်မှတန်းနဲ့ယန္နာများသိရင်ဘာမှဖြစ်တော့ဘူး။ကျုပ်သိပါလေဘုရားဟောတော်မူတာလို့တခါတည်းဒီယူယူလိုက်။ဒီယူယူလိုက်တော့ဘုရားကငွေရ။ဘေးကယန္တေကနားလိုက်ပြီလား။ယန္တာတွေရောပုရိသန်တွေရောဝမ်းပျော်ချာ။ဟာယမကဘုရားဒီလိုမဟောပါဘူးကွာ။မဟာဥစ္စေရတိကြီးဖြစ်နေပြီကွာ။ကောမစွန့်နိုင်ဘူးဒီလိုဟောတာပဲတဲ့ရန်တဲ့ပြင်ဘာမှဖြစ်တော့ဘူးဆိုတော့ဥစ္စေရတိကြီးရသေးကြမနေသေးကြပါဒါနဲ့ရန်ရဲ့ဝိုင်းပြောချက်ကသူ့ပြောချက်ပြောပေမဲ့သူ့ယူသူမစွန့်ပါဘူးမစွန့်ရင်လည်းရှင်သာရိပုတ္တရာရှိသွားပြီးဒီကတာတိုင်ကြရှင်ဗျာတပည့်တို့ထဲမှာဖြင့်ရန်ဆိုတဲ့ဉာဏ်ပါလုံနေတဲ့ဒိဋ္ဌိဖြစ်နေပြီဗျာဒါဖြင့်ရန်လုတ်တာကတရားကိုသူမြတ်ကြီးဒိဋ္ဌိဖြစ်တာကတရားပါလားမှန်ပါဘူးနောက်ပါတရားဓမ္မတွေဘယ်နဲ့ဆိုလဲဒိဋ္ဌိရန်ဖြစ်တာကတရားဒိဋ္ဌိယူယူထားတာတရားအေးဒါကြောင့်မလွယ်ဘူးဆိုတာသေချာမှတ်ပါချုပ်ဘုန်းကြီးတွေပြောကြဆိုကြဟောကြအမင်းလုံးမင်းရမှာပေါ့ကွာဟောနေတဲ့ပုဂ္ဂိုလ်တွေသူမြတ်ကြီးကြားဘူးမှာပဲကြားပါဘူးဗျာဒါဒိဋ္ဌိနဲ့သူဟောတယ်တရားဒိဋ္ဌိနဲ့ဟောတယ်ဆိုအောင်လည်းဆိုအောင်ဒါနဲ့လူကြီးတွေကလည်းညာကအဲ့ဒီတည်းဆုံးနေတော့ဒီရှက်စီတည်းလမ်းဆုံးနေတော့ဘုရားဆောင်ဝိရှိတက်သေးလားတက်တယ်ဒါတော့ဒိဋ္ဌိပြုတ်သေးရဲ့ဒိဋ္ဌိမပြုတ်တဲ့ကုသိုလ်ဒီမှတ်လားအဝိဇ္ဇာပစ္စယသင်္ခါရပဲဒိဋ္ဌိမပြုတ်တဲ့ကုသိုလ်ဥမြဘယ်နဲ့ဆုံးမလဲဝိဇ္ဇာဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရသင်္ခါရကုသိုလ်ဖြစ်နေရှင်းလားရှင်းဝိသေသေသင်္ခါရဆိုလို့ရှိရင်နောက်ဆုံးဘုံဆောင်ဝိရိယတဲ့ဒုက္ခခန္ဓာသမုဒယောဟောတိ။ပါရမယ်။ဒုက္ခဆူကြီးရမယ်။ရှင်းညာ။ဒါပြန်ဒုက္ခဆူကြီးရမယ်ဆိုတော့ဃာရမတွေသိကြရတယ်။အဲ့ဒါကြောင့်ဘုန်းကြီးတို့ဃာရမတွေသိချပြောနေပါတယ်တဲ့ဒိဋ္ဌိဖြုတ်ပြီးမှကုသိုလ်လုပ်ပါဆိုတာကုသိုလ်ပဲရှေ့ကြကြပြီးဒိဋ္ဌိဖြုတ်တာကနောက်ကျနေတော့ဘုန်းဆောင်ဝိရဒိဋ္ဌာလည်းရှင်းအောင်လွယ်တဲ့အသေးပဲဘုရားမရှင်းရဘူးရှင်းရမြတ်ကြီးတာမရှင်းတဲ့မရှင်းတဲ့ဘုရားလူတိုင်းလည်းရှင်းမပေးနိုင်ဘူးဆိုတာလည်းနောက်ပါဒကာဓမ္မတွေကမှောက်မှကောင်းသူကိုယ်တိုင်းကမရှင်းတော့ဒိဋ္ဌာစားလာတဲ့အတိုင်းဘုရားကဆောင်းဟောထားတဲ့အသေးပဲကိုသူအတည့်ရခေါ်ထားပြန်လို့ရှိရင်လေမြတ်လွယ်တယ်နော်ဘုရားကမင်းတော့မင်းတော့မင်းရမှာပေါ့ဆိုတော့ဆောင်းဟောတာတဲ့ရကြတော့မင်းလည်းမရှိဘူးဟုတ်ဘူးလားမင်းလည်းမရှိဘူးမင်းရမှာဆိုတော့မရှိပါဘူးမရှိပါဘူးတဲ့အကြောင်းနဲ့အကျိုးပြရသဘောပါကောင်းပြီလားအကြောင်းနဲ့အကျိုးဒီမှာသက္ကာရိတိကပြုတ်တာပြန်နေတော့
တရားမကမှာဒီအကြောင်းကျိုးနားမလဲတဲ့အတွက်ခန္ဓာနိရောဓနိဗ္ဗာန်ဆိုတာခန္ဓာနိရောဓခန္ဓာချုပ်သွားလို့ရှိရင်နိဗ္ဗာန်ကနိဗ္ဗာန်ပေါ်လာ၏နိဗ္ဗာန်ဖြစ်လာ၏ဆိုတဲ့အဓိပ္ပာယ်ကိုအကြောင်းကျိုးဆက်တက်သေးရလားမဆက်တက်တော့ဘူးဗာရိတိသွားပြီဥစ္စေရာရိတိသွားဖြစ်တယ်လို့ဆိုတော့မှတ်လိုက်မယ်နော်အဲ့တော့ဒီဒီကဓမ္မတွေကတော့နောက်တစ်ထစ်ချက်မှာပါနော်အာသင်္ခါရဖြစ်တဲ့တရားတွေသင်္ခါရချုပ်သွားတာလို့ဆိုတာကိုလို့မှတ်လိုက်စမ်းယုံနာမသင်္ခါရမှာတသင်္ခါရတွေအကုန်ချုပ်သွားတာပဲသင်္ခါရချုပ်တော့ဘာဖြစ်တော့ဟိုသင်္ခါရချုပ်တော့သင်္ခါရရမှာအတ္တင်္ဂဒါရမှာဟောအတ္တင်္ဂဒါပဲရောက်သွားတယ်ဘောကလားဘောတရားရေးကြည့်နေဒီတကမကြည့်ဘူးလေတရားတော်တင်္ဂဒာဓမ္မဆိုတော့တင်္ဂဒာဓမ္မတွေချုပ်သွားပြီယုံနာဓမ္မဆိုတော့တင်္ဂဒာတွေနော်ပြုပြင်တော့ပေါ်လာရင်အခုတင်္ဂဒာဓမ္မအဲ့ဒီတင်္ဂဒာတွေချုပ်သွားတော့တင်္ဂဒာဓမ္မချုပ်သွားတော့ဘာလာမလို့မှာလို့ရှင်အတင်္ဂဒာလာရအတင်္ဂဒာဆိုတော့ပါပါလိမ့်နေနေပါဩဒီလိုဆိုလို့ရှင်တင်္ခါရမချုပ်တင်္ခါရချုပ်သွားလို့ရှင်အတင်္ဂဒာပေါ်လာတယ်ဆိုတော့ဆိုမသိရောသင်္ခါရလို့ကိုသူကယမကကမသိတော့သင်္ခါရကိုယန္တာလုပ်လိုက်။ဒါကြောင့်ယန္တာသိရင်ဘာမှမဖြစ်ဘူး။ရှင်း냐။ရှင်းဆင်းရဲတော့ဖြင့်ယန္တာသိရတာသင်္ခါရချုပ်သွား။သင်္ခါရချုပ်သွားတော့သူပဲကုသွား။ဟုတ်ပါဘူး။အတ္တန္တပဲကုသွား။တရားသင်္ခါရဓမ္မအတ္တန္တဓမ္မကိုဒါလေးလေးစားစားမှတ်ပါ။ဓမ္မသင်္ခါရပါဠိတော်မှာလာပါတယ်။တင်္ဒတ်ချုပ်ရင်ပဲပဲကူကြမှာ။တင်္ဒတ်ဆိုတာပြည့်ပြင်းလိုက်ပြက်လိုက်ဆိုတာတင်္ဒတ်။အတင်္ဒတ်ဆိုတာပြည့်ပြင်းမှုမရှိတော့ကြောင်းပေါ်လာရင်မပြတ်တော့ဘူး။သဘောကျ။တင်္ဒတ်ကဘာလဲ။ပြည့်ပြင်းလို့ပေါ်လာတော့ဘာဖြစ်မလဲ။ဒုက္ခပြတ်တယ်။ပြတ်တယ်။နော်။အတင်္ဒတ်ဆိုတာဘယ်သူမှမပြည့်ပြင်းမဲနဲ့ရှိနေတဲ့တရားပြည့်ဆရာလို့သိ။မလို့ဘူး။ဒါဖြင့်ပြည့်တဲ့တရားကုံဆုံးသွားလို့မပြတ်တဲ့ပဲရောက်သွားတာ။ပေါ်ကြပြတဲ့တရားကုံဆုံးပေါ်အဲ့ဒါနိဗ္ဗာန်အဲ့တော့ပြတဲ့တရားဘယ်နဲ့យ៉ាងကုံဆုံးသွားတော့ဒီတရားဓမ္မတွေဒီနေရာကြာတရားလေးအလုတ်တရားလေးတွန်းလိုက်လို့ရှင်ပြတ်တာမြင်တယ်ပြတ်တာမုန်းတယ်ပြတ်တာကြီးဒုက္ခသစ္စာလို့ဉာဏ်နဲ့သိလို့ဆုံးဆုံးသွားတော့တင်ရံကုံနေဦးလားကုံတင်ရံကုံတော့ဘယ်ဘက်ရောက်သွားဒါကြောင့်ဒုက္ခအဆုံးနိဗ္ဗာန်ဆိုတာသင်္ကြန်အဆုံးနိဗ္ဗာန်နဲ့အတူတူပဲရှင်းရလားဒါကြောင့်လောလောတဲ့ပုဂ္ဂိုလ်များမှာဘုန်းကြီးတွေကဓမ္မတွေနော်ခင်ဗျားတို့ချုပ်သွားတယ်ဆိုတာသင်္ကြန်ကုန်သွားတာလို့မှတ်လိုက်စမ်းပါဒါဦးမြတ်ကြီးလောက်အောင်ကုန်တော့ဟောဒါကုန်တော့ဘုန်းသားတွေနေပြီခင်ဗျားကုန်လို့သင်္ကြန်ကုန်သွားရင်ဘယ်ဘက်ရောက်ကုန်အဖြစ်ပါတယ်အဲအဲ့ဒါကြီးတင်္ဂဒကုံသွားတာရဟန္တာဆိုတာလေပြိဋိဘာသာကတင်္ဂဒကုံသွားတာအတင်္ဂဒဖြစ်သွားတဲ့ဥစ္စာကိုသူကတင်္ဂဒနဲ့အတင်္ဂဒမကွဲတော့ယမကကရဟန္တာတည်းရင်ဘာမှမဖြစ်ဘူးယူချလိုက်ရဟန္တာလည်းရှိရလားရှိပါဘူးတင်္ဂဒတရားသာရှိတယ်ယုံနာတင်္ဂဒသာရှိတယ်အဲ့ဒီတင်္ဂဒတွေချုပ်ငြိမ်းရုပ်သိမ်းသွားတော့ပြိဋိဘာသာတယ်လို့တမှုရှင်ကခေါ်တာပေါ့ဗျာခေါ်ရင်ခေါ်ညာတော့လေဘယ်ဘက်ကူသွားလဲဒါဖြင့်သင်္ကတအဆုံးမှာအတ္တကနိဗ္ဗာန်ရှိတယ်လို့ယနေ့ဆုံးဖြတ်ချက်ချက်သင်္ကတအဆုံးမှာအတ္တကနိဗ္ဗာန်ဒါသင်္ကတဆိုရလဲမြတ်ကြီးတို့ဘုန်းဆောင်တွေတို့ကမောင်မြတ်တို့ကတရားမှတ်မယ်မင်းတို့ရှုနေတဲ့ဖြစ်ပျက်ကလေးတွေကသင်္ကတဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒါပြည့်ပြန်လို့ပေါ်လာနေတာဒါဘာတရားခေါ်ကြအဲ့ဒီသင်္ကတတရားတွေကိုသူတို့ပဲဒုက္ခသစ္စာမှန်သိတော့မလို့ကြံတော့ဆုံးတော့ဆုံးတော့ဆုံးတော့ရခဲ့ကြလို့ရှင်မယ်တင်္ဂဒနယ်ကလွန်သွားသေးဘူးကိုရှုနေတဲ့ညာတင်္ဂဒနယ်ကလွန်သွားဘယ်ဘက်ကူသွားအာဒါဖြင့်အတင်္ဂဒကနိဗ္ဗာန်ကိုညာကမဲ့ညာသွားဖြစ်တာပေါ့ဒီမြတ်ဘာလို့တော်တော်ရေးမကြည့်ဘူးလားကြည့်ပါအဲ့တော့ယမကမှာဒိဋ္ဌိဖြစ်တာကတော့တင်္ဂဒဓမ္မနဲ့အတင်္ဂဒဓမ္မမကွဲရှာဘူးမကွဲပါဘူးတင်္ဂဒကသူကရဟန္တာလုပ်လိုက်တဲ့တရားနာမှုတော့ဘာလို့လဲ။အဲ့ဒါရဟန္တာတွေဘာမှမဖြစ်ဘူးလို့ယူလိုက်တော့သူကဘာဒိဋ္ဌိဖြစ်သွား။ဟုတ်ရှာဟုတ်ရှာ
အဲဘုရားဓမ္မတွေကဒီဘက်မကူးနဲ့ဟောတင်ရက်ချုပ်လို့တင်ရက်ယုံနာဒုက္ခသစ္စာကြီးချုပ်သွားလို့အတင်ရက်ပေါ်လာတာပဲလို့မစွန့်နိုင်ဘူးစွန့်နိုင်တယ်တော့တင်ရက်အဆုံးမှာအတင်ရက်ရှိတော့ကြောင်းတဲ့ပြတ်သွားသလားတဲ့အတင်ရက်ဓမ္မအထူးပေါ်လာသလားမေးရမနဲ့ဖြေကြအာမေနဓမ္မအထူးပေါ်တယ်ဦးမြတ်ကြီးဓာတ်သေးချမှာဟုတ်ဝန်ဆောင်လို့ဟုတ်အမေဘုရားမှန်ပါခင်ဗျားတို့ရှုနေတာသင်္ကရတွေရှုနေမဆုံးသေးလို့ဆုံးရင်ပါလာမယ်တဲ့အတ္တင်္ဒါလာလို့ရှိရင်ခင်ဗျားရှုနေတဲ့ညာဟာအတ္တင်္ဒါမြင်မေဘူးလားမြင်ပါဘူးအဲ့ဒါကြောင့်အတ္တင်္ဒါဆိုတာနိဗ္ဗာန်တရားဓမ္မလို့အဲ့ဒါကြောင့်ဒါလေးမြင်ပြီးလို့ရှိရင်ခင်ဗျားတို့သေခြင်းသေးပါတော့ဘာဖြစ်လို့တော့လို့မေးလိုက်အထာတခါမြင်ပြီးသေးတော့နေလို့ရတယ်နေသေးတယ်ဘသေးသွားတယ်မှကြောက်တယ်အပင်လေးပါးတခါပိတ်သွားပြီသူမြတ်ပါတယ်အပင်လေးပါးလည်းဘယ်ပါရလိမ့်ပြီတဲ့ဒိဋ္ဌိဝိသေသသူရပရဗြဟ္မာသဆိုတဲ့ဥစ္စာကိုပယ်ပြီးသားမကြောက်ဘူးလားကြောက်ကြပြီးတော့ဝိသိပါရိကဘယ်ဆိုတဲ့အခုတော့ဒကာရမတွေတည်လဲရှင်းပြန်တဲ့ကိုကြောက်နေရတာကဘုလို့တည့်ရတယ်ချောက်တဲ့အချိန်အပင်ကိုင်လှုပ်လိုက်တဲ့အခါကျတော့မောင်ရှိကြကြံတယ်တော့တည့်ရတယ်မကြဘူးအချောမိဖို့လည်းကြမယ်အဲချောချင်းကြီးဖို့မို့ကြမယ်ချောနှောကြီးဖို့မို့ကြမယ်မြဲရလားမမြဲအဲအခုအချိန်မှာခုနကအတင်ကြမမြဲရသေးလို့ရှင်ခင်ဗျားတို့သိလို့ရှင်ဘယ်သူမှမကယ်နိုင်ဘူးတဲ့ပင်လှုပ်ချတယ်လို့ကြကြံတယ်လို့ကုဒီတယ်လည်းဘိုးလောက်ပြအောင်ကြကြံကြတော့တယ်ဒေဝရင်လည်းဘယ်လိုပဲကြကြံကြတော့တယ်ဝိနိပါရိကဘေးကမလွတ်သေးဘူး။သဘောပါကြ။ဝိနိပါရိကဘေးကမလွတ်သေးဘူး။ဟာဒီလိုလုပ်တဲ့ကုသိုလ်တွေဒါပြန်မကဲတော့ဘူးလားခင်ဗျာ။အိုးနင်းတို့လုပ်တဲ့ကုသိုလ်ကမမြဲတဲ့ကုသိုလ်လုပ်ထားတာ။ဘုရားဂျေနပ်ဂျေနပ်နိဒာကုသိုလ်လားအနိဒာကုသိုလ်လား။အနိဒာကုသိုလ်။အနိဒာကုသိုလ်ကမမြဲတဲ့ကုသိုလ်လုပ်ထားတော့ဘယ်ဥပရိမေရိမေဖျားကြီးတွေအဲဘယ်လှုပ်ချလိုက်တာကွာ။နောက်ရှိဘူးလို့ဆိုဖြစ်တယ်။ပေတော့ဝိနိပါရိကဘေးတိုင်တယ်ရေးမိလားဘယ်ရမလဲပြတ်သွားတယ်မိဖုရားကြီးကနောက်ယူလို့တော့ဖြစ်တယ်ဆိုတော့ကောင်းတယ်ဟုတ်ပါဘူးမိုင်းကမိဖုရားကြီးတခါလှုပ်ချလိုက်တာအသရိကရဏလှူတဲ့အဆူကြီးကသူ့ရဲ့ကြီးတယ်ဘုရားရှင်ကတခါကြီးတယ်အဲ့ဒါလှုပ်ချလိုက်တာဝိရိယဘာဖြစ်လို့လဲဆိုတာခုနကအတ္တငတကညာမရောက်သေးတဲ့ကာလပါလေမမြဲသေးဘူးလို့မှတ်လိုက်ပါရှင်အတ္တန္တဘက်ကညာတစ်ချက်မှမဆက်ရသေးပါလားအနာရခန္ဓာကတိပံလှုပ်ချဆိုသွားလို့မယ်ဘယံမလာသွားမယ်ရှင်တယ်လဲကြောက်ရွံ့ကောင်းပါလားဒါကြောင့်ဘုန်းကြီးတရားဓမ္မတွေဘုန်းကြီးကရှင်ဗျာဒီနေ့တပည့်တော်ရအောင်သာပေးပါတော့လို့တောင်းယူမှတော့ပါခင်ဗျားတို့တိပံဘာမှပြောเสียတော့မလို့တောင်းပြီးတပည့်တော်ဦးစီဘယံမလာကြရဲ့ဘေးတော့လွတ်ပြရစီတော့ဗျာသူဒီအရင်အရမကကတ်ရပြီးတော့လုံးပါတော့မယ်ဆိုတော့တောင်းခံဖို့ပဲရှိကိုကိုတနိုင်ရင်လေကိုကိုတနိုင်ရင်ပါလားတောင်းခံလုံးပါတော့မယ်ဖြစ်ဒီဘေးကိုအခုစားဝနေတယ်လေအလကားအခုချမ်းသာနေတယ်လေအလကားဘာမှတော့မကြဘူးဒီဘေးမှာလည်းလုံးပါပဲကိစ္စပြီးတော့ဒီနေ့လူနဲ့ဖြင့်ခွေးဆိုတော့တတပရဇာလာတဲ့ဒီနေ့ဖွားကြီးနဲ့ဖြင့်ခွေးကြီးပဲမထင်ရှားဘူးလားအဲ့ဒါဘာဝေဒနာတော့ဆိုလို့ရှိရင်ဘုရားဆောင်ဝင်ရိမ့်မိဝိနိပါတိကပဲနိဗ္ဗာန်တခါမမြင်လို့တဲ့တာရှင်းလားကြောက်เสียဘူးလားကောင်းပေါ်ကြဘူးလားဒါဖြင့်သင်္ကြန်နဲ့အဆုံးလေးလိုက်ဖို့ရဟာသင်္ကြန်ဘယ်မှာရှိသလုံးဆိုတာလေဘုရားဆောင်ဝင်ကမေးဖို့လိုလားဟောဒီဒီကိုယ်လုံးကသင်္ကြန်ကြီးမှာပါတကူလုံးမှာပါတင်ဒါဆိုလို့ရှိရင်ဖြစ်လိုက်ပြလိုက်ရတင်ဒါပဲအဲဒီဖြစ်ပြဆုံးသွားလို့ရှိရင်ဖြင်းတဲ့တင်ဒါနေခဲ့ကျွတ်ညာဟာငကောတင်ဒါကိုအောင်ပြုတ်မြင်းနေဖြစ်လိုက်ပြလိုက်မြင်းနေနောက်ကျတော့ဖြစ်ပြတယ်မတွေ့တော့ဘူးဦးမြတ်ကြီးကဘယ်သူညာဘယ်လှည့်သွားလှည့်ပြလို့ရှိရင်ဘယံမလာဘယ်လော့သူ့ဘယ်လော့လော့စရောဘာလေးဒါဘုရားမတွေ့ဆရာဘယ်လေးပါဘောလောက်သွားပြီတဲ့နိဒာဂရိကောတေတိရမနိုင်မြဲသွားပြီမြဲသွားပြီသဘောပါကြအဲ့ဒါကြောင့်ခင်ဗျားတို့က
မြေတွန်တယ်လို့တဲ့ဒီဃာရမတွေမအောင်မပါနဲ့ခင်ဗျားတို့ကရင်းမကြည့်လိုက်တဲ့ကြည်ပြီးကြည့်လိုက်တာမကြည့်လို့ပြောနေပါလေ။မှန်ပါရှင်းကျွန်တော်ရင်းမကြည့်လိုက်တာတော့ကြည့်နေကြည့်လိုက်တာကိုမကြည့်ပါဘူး။အဲ့တော့ဒီဘုက္ခောကကိုယ်ကိုယ်တနာတဲ့ပုဂ္ဂိုလ်လားမတနာတဲ့ပုဂ္ဂိုလ်လား။ပုဂ္ဂိုလ်မတနာတဲ့ပုဂ္ဂိုလ်လို့လောကမှာအယူကြတာတော့ဥပ္ပယီတွေ့ဘူးရလား။တွေ့ဘူးမဟုတ်ဘူး။မရှိတော့ဘူး။ကိုယ်ကမမနာရပုဂ္ဂိုလ်လောကကြီးမှာဆိုးရတာဖြင့်ဘာမှပြောဖို့မလိုတော့ပါဘူးဆိုတော့ဒါကြောင့်ကိုယ်ကိုယ်ကနာရပုဂ္ဂိုလ်ဆိုတာကသင်္ကတနဲ့ကလွန်နေရှိဘူးအလုံးလုတ်ထားတဲ့ပုဂ္ဂိုလ်ကကိုယ်ကိုယ်ကနာရပုဂ္ဂိုလ်သင်္ကတနဲ့တဲ့နေမယ်ဆိုတဲ့ပုဂ္ဂိုလ်ကကိုယ်ကိုယ်မကနာတဲ့ပုဂ္ဂိုလ်ကဗျံမရာပဲရှိရတယ်ဗျံမရာပဲကိုသူမရှောင်မကွင်းနိုင်တော့ကြောင့်မိုင်လုံးကန်တယ်လို့ဝေါင်းဆောင်ဝေးဆိုတော့သူနိုင်ပါလားမဆန်နိုင်ဘူးလားအေးဒါကြောင့်တပည့်တရားဓမ္မအရင်နေမှုခင်ဗျားတို့ကြည့်တဲ့ရေကဗျာမရပဲတက်မှုအေးခင်ဗျားတို့ကြည့်နေတဲ့ရေကဗျာမရပဲဘာကြောင့်ဒါဖြင့်ခွန်ကြီးကကြည့်တာကဗျာမရလွတ်ဖို့အရေးကိုကြည့်ကြလို့ပြောတာဟုတ်ပါရှင်းမလားရှင်းပါပါကဲဒါဖြင့်အခုဒီဖယားနဲ့တွေ့ပြီဖယားတရားနာရင်းနဲ့တောင်မှယမကမှာအုပ်စေတဲ့ဒီဒီဖြစ်တယ်။မှန်ပါတယ်။မဖြစ်ဘူးလား။ဖြစ်တယ်ဗျာ။ရဟန္တာရှင်ဘာဖြစ်တော့ဘူးဆိုတော့ဖြစ်တာဒီဖြစ်တယ်။ရဟန္တာမရှိတာဒီရဟန္တာလောက်တာပေါ့ပဲ။မဆိုးအောင်လား။ဒါနဲ့ရှင်သာရိပုတ္တရာသောတိုင်နဲ့ရှင်သာရိပုတ္တရာကအေကွာငါပဲရှင်းမမယ်ဆိုပြီးလိုက်ပြီးပြောတယ်။တဲ့ခါကျတော့မှသူတရားဟော။ကျေသာတရားဟောလိုက်ကွာပြောသမောင်ကမမဲ့ယူလေးပြောသမောင်ဟိုးရင်တပည့်တော်ဘုရားကြီးတရားနာကြတယ်ဗျာရဟန္တာသင်ဘာမှဖြစ်ဘူးဆိုတော့တပည့်တော်သဘောကျခဲ့ရဟန္တာရင်ပြတ်ပြတ်သွားတာပဲဘာမှမဖြစ်တော့ဆိုတော့သင်္ခရအတ္တင်္ခရကွဲရည်ရကွဲတဲနာပါလားဗျာသင်္ခရအတ္တင်္ခရမကွဲတာတဲနာမှန်ပါဗျာနာဘူးလားကဲဒါဖြင့်မင်းကွာငါမေးစမ်းလိုက်မင်းခန္ဓာကိုယ်ကွာရှိငါးပါးရှိတယ်ဗျာအဲ့ငါမကွာကဲမင်းညာနဲ့ပြမှုပြမှုလေးရှုသမှာယောဂအိဋ္ဌာရအိဋ္ဌာရမေးလိုက်အိဋ္ဌာဘာဖြစ်သူကဖြေတာပဲအဲ့ဒီအိဋ္ဌာဖြစ်တဲ့ဒုက္ခလားဒုက္ခလားမေးပြန်ဒုက္ခလို့ဖြေတာပဲအဲ့ဒီအိဋ္ဌာဒုက္ခဖြစ်တဲ့တရားကိုယုတ်ပြားကိုမင်းတွေကလို့ဆိုရင်ငါ့ကိုငါ့ငါ့ဥစ္စာလို့ဆိုနေရလားမဆိုနိုင်ပါဘူးဖြေအနတ္တဘုရောကြဒီလိုဟောဟောပြီးကြလားသွားတာနဲ့သူလက်ခန္ဓာညာဆိုင်ပြီးနာလိုက်တာနဲ့ဘုရားသောတာပန်တည်တော့ဟုတ်။အဖြစ်ပြလောက်လိုက်တယ်နဲ့သောတာပန်တည်တယ်။မှန်ပါ။ညာသုံးညနဲ့တက်တော့ပြီ။ရှင်းပြီနော်။မှန်ပါ။အဲ့ဒီတော့မှရှင်သာရိပုတ္တရာသူ့လူတွေရန်တာသောတာပန်တည်မှန်းသိတော့မှဘာရှိရကောင်းမေးတယ်။ဓမ္မကရုပ်ကိုရန်တာခေါ်မလားကွာ။မခေါ်ပါဘူးဗျာ။ဝေဒနာရန်တာခေါ်မလားမခေါ်ပါဘူး။နာဝေဒနာဆရာမျိုးလည်းမခေါ်ဘူး။ဒါနဲ့ကွာယုံမှတော့မင်းကခေါ်မှာလားငါမခေါ်ပါဘူးခင်ဗျယုံမှတော့ခေါ်ကြမှာမရှိတော့ဘူးဝေဒနာမှတော့ခေါ်မှာလားခေါ်ကြလည်းမရှိဘူးအဲယုံနဲ့ခန္ဓာငါးပါးကဉာဏ်နဲ့ခေါ်မလားတော့မေးတယ်မခေါ်ပါဘူးခင်ဗျဒါနဲ့ယုံနဲ့ခန္ဓာမှာငါးပါးမှတပတ်တခြားတရားကလည်းဉာဏ်နဲ့ခေါ်မလားတော့မေးပြန်တော့ဘယ်နဲ့ဖြစ်လဲခေါ်ပါဘူးရှင်းသွားပြီရှင်းနေဘူးလားရှင်းပါဘူးဒါဘယ်တော့မှတည်ပြီးမှအဖြေရင်တော့ဒါဖြင့်ကွာแม่นบ่ลงมาอยู่ท่าละกะยานะเตยบ่าวมาบ่ผิดปูสร่าเลยอ่ะมันบ่แน่เปียวออกนี่ล่ะครับผมนี่แหละป่วยฉิชุบี้กาละวนละเวตุเปลี่ยนไม่ได้ครับทีนี้จ้ะเออนกว่าดิฐิไม่กว่ากันตรงกะไม้ตรงกะวิญญาณปิสยะสังขารารีชื่อนี่ตรงกะทีนี้จ้ะอยู่ได้อยู่ว่ะเผียอะกูတော့ရှင်တရားရည်ဆိုသူတော်ကောင်းကြီးနဲ့ပေါင်းပြီးတရားရည်ရမယ်နေနိုင်ရတဲ့ပုဂ္ဂိုလ်ရင်းဉာဏ်ရောက်ပြီးကျင့်ရတဲ့အတွက်တပည့်တော်သစ္စာသိတဲ့သင်္ကတအသင်္ကတဖြစ်တဲ့သစ္စာသိတဲ့ဉာဏ်ရသွားတဲ့အတွက်တပည့်တော်ဒီယူမယူပါဘူးခင်ဗျာပေါ်သွားလားတော်ပါဘူး gain ဒါပြန်ကွာနေရကြပြီမင်းဒီရဟန္တာမရှိဘူးသို့သော်လည်းကွာမင်းကတော့ဘူဖောက်ထားတဲ့ပုဂ္ဂိုလ်ဖြစ်တယ်အမြဲတူနေကောဘာလို့ထားတာဘူဟောက်တာဥစ္စာတွေနဲ့ဘူဟောက်တာဖြစ်မင်းအမြဲအခုအချိန်မှာငါကတော့မ
我没有吧，没有等一下没水的，没有。原来的人不是说什么，外面大爷没了钱，没人顾看嘛，别人都撇都没了。啊，这个人不撇也麻烦，这个撇光了，别吃的。哎呀，多大把你，免得撇到没了，我们怎么没来？看到没吧，那啥的呀，我呀。不搞那啥，那都开始吧呗。行吗？看到没吧，那啥的呀，喏。不搞那啥吧嘞。都开的呀，哎，你都开的，都开始的，等来的呀的，从不阿维的，你就撇吧吧呗。行吗？都开始的，等来的呀的。但是都开始从哪那个过来？那个人家的话就不能发讲，都开始从哪那边过来？是吧？阿龙贝贝小姐马上，你一来别一来我们一，都开始从哪？那没事不能去的啦，是吧？都开始你说我的都开始从哪去的？跟那边阿龙路那里哪两个先不来帮我们？都开始从哪去了？这个他妈的项目，妈妈呀！忙几万了嘛，太困难一包你的手脚，我眼看你呀，忙几万，那，给，过去呢，本来是来外面那咖啡过来的，开始了，表多嘞，每年嘛表都弄弄没了，哪来年表？每年嘛表？哪来年表？这里妈妈，我们过来等丽丽嘛，这边来等丽丽嘛，阿丽妈包呢，丽丽嘛，阿丽妈都开始了。要叫刘亮买来嘛，我叫的。姐妹，嗯，刘亮来买来嘛，拿不赔。要不我？刘亮买来不要。不过刘亮买的，刘亮买来嘛，我叫的是接纳。接纳嘛。对方呢？你看他来嘛呗，这边都快的是的，多少叫？嗯。你看他都叫过了。姐妹，嗯，你看他们又叫过来是吧？哦，这边得压呗，是了是嘛，包了的。包了没呢？啊，表包了了，我也是了，没在家屋的。表在了人家呗呢？表包了，包在了人家，表在了人家是了，我进了家。进了。那边包在都快的是了，表在都快送的。行吗？行。包在。表包了。都快送的。都快送的，来了，原来的。多少万的这个来干的那干的，都是三亚这块的，从比的干了，你了，就都是个多也来，从那块的，三亚老也发的，要这个地球人表的了，羡慕了，给大家都快冲来了，就比较疲乏嘛，不要紧呢，看看俺爸那些的，那工地啊都快的，哎，都快的，工多啊比冲多啊比就，就比较疲乏呗，来，现在的不要多的，就目标了。表的呀，有。咱们阿龙干的嘛的，因为广大方面的那帮接接纳纳的包家了，都快送了。行。不然休息吧，休息来开家了，现在比较快乐。你现在休你了，比现在是个变化的哦。比如说嘛，大家都没习惯呢，一挂，那看到也得快得下去，皮变的，那啥，他说你变东西。所以都快从边上买去了。困难表个嘞，为你把这个培养不来家的背的，可能就落不了，没落的，都快从人落大呗。他看那没落大呗，我把家，刚没那边，就那也没得呢。看他估计了，想不着，错过，去也没得呢。对着都快对着一万来了，对着家来送买一下呀，看他不要管，多少家？他看过年那不要干吗？你看他那个鞋呗，过年那嘛办的呢？不要多了，年年嘛，都快不要多了呗，对来的，没错呢。那个我看他把对啥？那个下对的呀，没对了，你修那个有一个骨干，没把年那个没说，都快不要干年那个不要。羡慕了，羡慕。那边都快表在那边，面南门娘、婆娘，别说跟那娘，对家不啦？哎呀，过过地中了，完了。但呢，这个他妈的，你呢？
ဒါကြောင့်ဒီပြီးတော့အဖြစ်မှန်ထွက်သွားပြီဆိုတော့လေဦးဇံဝေယျမိဒီမိပါဘူးနော်မြတ်ပါယျမိပါဒီမိပါဘူးကဲဒီနေ့ရှေ့တရားဆက်တော့မဲတဲ့အဲ့ဒီမကမင်းဖြေပုံကွာမင်းသမားတွေစီပဲသက်ဝင်ပြီလားတဲ့အဖြစ်မှန်လိုက်တာဒုက္ခဆုံးသွားတယ်ဖြေတယ်ဘာလို့ပါလို့ဖြေဆိုပြီးကြလားရှင်သာရိပုတ္တရာတာရုခ ကျိုးတယ်ကလုံးကလုံးလိုက်ကြည့်တဲ့ပုဂ္ဂိုလ်ဖြစ်နေတာဟောသူဓမ္မသာယာသည်သုံးမဲ့ကြံသေးတယ်သုံးမဲ့တော့ငါရောက်ဟောတယ်ဒါကမှတော့ဘာမှမရောက်ဟောမှာလေတော့သုံးမဲ့ရောက်ဟောမယ်အဲ့တော့ဒီနေရာမှာဒီလိုကြံနေနေမတွေ့ဘူးဆိုလို့ရှိရင်ဖြင့်မြတ်တော်ဘုန်းတော်ကိုသူဟောခြင်းရောက်ပါလဲနော်တမန်ပါ ကဲရရမနေ့ကလည်းရှင်းခဲ့ပါလေသူသောတာပန်တည်သွားတာသူဥစ္စေတာတွေပြုတ်တယ်သောတာပန်တည်သွားတယ်ဒါနဲ့ဒိဋ္ဌိပြုတ်တယ်ပါတည်သွားတယ်ဒါကြောင့်သောတာပန်တည်ခြင်းဘာမှမလုပ်နဲ့ဒိဋ္ဌိပြုတ်ကိုရေးကြည့်တယ်ရှင်းမလားရှင်းပါဒါရင်ဒါဖြင့်သေတ္တရာကလုံလောက်ပြီးတကယ်လည်းသွားတယ်အတွက်သရဂါနာကယန္တတရားအောင်ကြတော့ ဒိဋ္ဌိဖြုတ်အောင်မှလားဆိုတော့ဘုရားကဝေနကုကမျက်နဲ့ကပြပြီးသားဗရဗန္တိတဲ့ပြုတ်ခဲ့တယ်ပြုတ်ပါလေဒိဋ္ဌိပြန်ဟောတယ်ဘယ်လိုသေးလဲမလိုလို့ရှိရင်သူကြံတာဟောမှာကြိုက်တော့ဟုတ်ပါဘူးသူကြံတဲ့တရားဖြုတ်နှီးဟောမှာတော့ဟုတ်ပါဘူးဒါနဲ့ဒိဋ္ဌိပြုတ်ညာကြတယ်တဏှာကြံနေတယ်ရှင်းကြပါကြံတယ်တဏှာကြံနေတယ်အဲ့ဒီတဏှာဖြုတ်တာကိုရှင်သာရိပုတ္တရာဟောလိမ့်မယ် ပေါ်ရတယ်ဘာဟောမလဲတဏှာဖြုတ်တာကိုဟောလိုက်မယ်ဆိုတဲ့ဥစ္စာပြန်သိသိချေချေမှတ်ပါအဲ့ဒါပြန်တဏှာဖြုတ်တာဟောတော့မယ်ဆိုတော့ရှင်သာရိပုတ္တရာကဥမာလေးတစ်ခုပြကွာတဲ့သထေသတယောက်ရှိတယ်ကွာဒါရှင်သာရိပုတ္တရာတည့်ဟောတယ်နော်သထေသတယောက်ကိုလူ၅ယောက်ကတ်ချင်တယ် တတိယတရားကိုလူမငါရောက်ပါတတ်ချင်တယ်တတ်ချင်မှမှလည်းသူ့အင်္ဂါလည်းသူကတတိယဖြစ်နေတော့အဆောင်လေးအဆောင်လေးအလုံးချုံလေးကများတော့မြတ်လွယ်ပါမလွယ်ပါဘူးမလွယ်တော့တတိယကနေပဲကြံညာဒီတိန်းတို့တတ်လို့ပြန်ကွာဘယ်နည်းနဲ့မှပြန်ကနေကြံကြည့်လို့မရဘူးသူနဲ့ယင်းနှစ်ယောက်ပေါင်းဖို့အရေးကြီးတယ်အရှင်သာရိပုတ္တရာဟောနေတယ်မှတ်ပါဘုန်းကြီးဟောနေတယ်မှတ်ပါနဲ့ ဒုနေရင်းနှီးအောင်ပေါင်းဖို့အရေးကြီးတယ်ကွာဘယ်ကံတို့ပေါင်းရလို့ကွာဆိုပြီးဒီပြိဿရင်ပေါင်းကြရင်ဝင်ရလာပါလေငါရဆိုနော်ဝင်ပြီးကြလာရှင်သရေသာကျွန်တော်ခင်ဗျားပြည့်ကျင်ပါလေဆုကျင်ပါလေခိုင်းကြလာခိုင်းပါမကျွေးကျင်လည်းနေပါဝုတ်ပြည့်ကျင်လို့လာခဲ့ပါတယ်ဆိုပြီးကံပြိဿနာရောက်က ကျွေးရှင်နေပေါ့လေဘိုးပြည့်ကျတော့ဘိုးပြည့်ကျန်တော့ခင်ဗျာဂျင်ညိုလေးစားတော့ဘိုးပြည့်ကျန်တော့လာခဲ့ပါတယ်သူပြည့်တယ်အင်းတော့မညာအင်းတော့မနာဟောကတတိသသိမှမသိပဲဟုတ်ဟောပြည့်စုလာချတယ်လို့ပဲထင်းနေတော့ဘလက်ခံလိုက်ဘလက်ခံလိုက်တော့ဒီလူတွေကလည်းပြည့်စုကောင်းလိုက်တယ်လူတွေကဒီကဘာလို့ကျန်လဲဆိုရောက်ပြီဘာဆွဲကျန်လဲဆိုချက်ပြုတ်ပြီ အဲဝင်ရထလုံးမယ်ဆိုရင်တကပိတ်ခင်ကြရင်တို့ရအရင်ပိတ်ပြီးပြီဒီထဲကနေပြီးကြလာဒီ၅ရောက်ပါဗာမင်းလို့ရှိသေးတယ်ဆိုတော့လည်းခဏခဏမေးဆိုတော့တဲတော်လဲလူကြီးပါလားလူကြီးလူကြီးသိပ်ပါပါလားဆိုတော့ခင်ရောင်သေးတော့မလားလေးလားမလားပါဘူးခင်ရောင်လာပြီးတဲ့ဒီ၅ရောက်ကိုခင်ရောင်လာတော့ ခဏကကြည့်ကြည့်ပြီးကလာလာတော့သမန်ဘွဲ့တော်မောင်ချီလူလူစားပြီးငါရောက်မယ်။မောင်မြပါလည်းကွာ။သမန်ဘွဲ့တော်ဒီငါရောက်ပါလူစားစားတဲ့ခါကျတော့သူတို့ကြံစီနဲ့ဝန်လာတဲ့ပုဂ္ဂိုလ်ကျတော့အင်းဒီချိန်ဖြင့်တို့အတွန်းတို့အတွန်းသားဖြစ်ဖြစ်ပေါင်းပြီးတို့ကြံစီအောင်ပြီးဆိုပြီးကလာငါရောက်ပါတတ်တာပဲ။ဘုန်းတော်မေတတိသာဘာဖြစ်သွားလဲ။
Baby. Shame, you know. เออมาแล้วเดี๋ยวเราก็ขึ้นต่อเออไปพอแต่เป็นอย่างนั้นสรุปขึ้นหมู่อย่างไปไล่ตาไปสวยงอลัวบ่ได้ชอบเลยไอ้ที่เทศน์ก็ว่าได้ดีงามก็ตัดไปดีกว่าล่ะไปดาไปเฮ้ยเปล่าเลยนะนึกว่าเป็นอย่างตรุก็ไม่ไปเลยมะ เมื่อไหร่จะอดไม่รู้จังยกละบาเลยมันไม่ได้ขนาดจะรู้เปียสุกองนะอะไรอย่างนั้นอ่ะเป็นอย่างบาเลยมันโกขึ้นหมู่จังไม่รู้ไหนเนี่ยยกว่ามันสนใจมั้ยล่ะเออขึ้นหมู่จังโกมาเยี่ยเสียจังมาชีเตยอ๋อดีมาแล้วกว่าแต่กูก็มาแล้วมาเลยครับมาฉันได้รู้เปียไปได้กูก็มาแล้วแกก็มาเลยมาเลยครับรู้ไปแล้วกูมาไว้ ฉันได้รู้เรื่องไปแล้วอุปมาแล้วมาเลยครับแล้วรู้เรื่องมาโหขะเมียรุมาแล้วเนี่ยโหดิขันธ์5บาสรขะเมียรุขะเมียรุน่ะชุดองอยู่น่ะตั้วผัวขอน่ะขันธ์5บาโหชุดองอยู่ในปกุเมียรุษา5บาขออยู่น่ะบาบาเลย นักเสียบาลีสรุปนักขันธ์5บาสรุปตุไดอย่างเงี้ยเอาบ่มาต้องได้อยู่กันมั้ยตะบะจ๊ะญมาขันธ์5บาได้ใช่เนาะได้อยู่บริวัติกันมั้ยญมาขันธ์5บากะตะเนี่ยบ่ไกลดาเพิ่นขันธ์5บาตุไดอย่างจ้าลูก ของชีวิตหมอเนี่ยก็ปลัดกันหมดได้ญาติเนี่ยแกก็มาดูได้อย่างเงี้ยสรุปแม่เราก็ไม่ยอมรู้คุณเนี่ยแช่เปียวอะไรมั้ยเปียวอะไรวะเออแกก็มาดูตะชู่อปุชิงโกไปเตียะเสียเตียะเสียเนี่ยไปตีตัวได้สรุปอยู่ประคันน่ะสรุปเดโซละปัดฉายบริวัติละปัดฉายมาอยู่ไปก็อุบัติ ไม่อยากดีจ้ะแบบเปลี่ยนน่ะดีจ้ะแล้วน่ะไปตีตัวแล้วไม่ใช่กูล่ะใช่ครับแต่ขณะนั้นว่าตัดตาไว้สรุปอยู่ปัจจนาตัดตาเสร็จแล้วว่าไม่ใช่ครับแล้วที่จะอยู่ปัจจนาตัดไปก็ว่าเนี่ยนั่นจับหมดเวรนั้นเนี่ยตีตัวได้กระเลยเลยไม่รู้อยากเออนี่ขณะแล้วปัดตาไว้สรุปเนาะไม่ต้องได้ปู่ขณะแล้วปัดตาสุดท้องได้ปู่กูเวรนั้นน่ะปัดอย่าง เสียเรียนเนี่ยขนาดว่ามาสามมาเนี่ยมามาพี่เตยอะไรก็ไม่ใช่ป่ะใช่ป่ะแต่บริวัติตัดไล่ตามใช่มั้ยล่ะเสียเลยแต่การเรียนเนี่ยขนาดนี้ก็ตัดแต่ขาก็ไม่ใช่ป่ะใช่ป่ะแต่กูสึกก็โกกูไปตัดไล่แต่ขาอ๋อเพราะว่าเนี่ยมันกูตัดไปตัวได้ขาจะมาเตยลุตมาจานน่ะ ตาเพียงแต่การมาดิเค้าเนี่ยมาชื่อเนี่ยอดุลุเรื่องอะไรเค้าเนี่ยชื่อเนี่ยขนาดงาว่าเค้าเนี่ยรู้บาลุมรู้ล้านนี่ล่ะตรงสุดาเค้าเนี่ยยิ้มนี่เป็นไงจ๊ะตกแล้วเค้าเนี่ยรู้ก็ไม่ติดอ่ะกูก็ขันน่ะกูเค้นเนี่ยไม่รู้ว่าอะไรกูเค้นเนี่ยกูก็มากูไม่อยู่อ่ะบริยามาโหสรุป อ๋อตกแค่นี้ครับครับบ่นองค์ครับวิธีเราอยู่เยอะแยะกับตับผมครับเค้าเนี่ยรู้ล่ะได้อย่างปริตฤกขะเนี่ยรู้สิวงสังเวตุธรรมปริตฤกขะขันธ์5อเนลาเรโกะขันธ์5อดุลุจึงว่าเพียงแต่เราไม่ขอมาล่ะตัวจักรครับขันธ์5นี่เค้าเนี่ยอุเมยยตนะไหนขันธ์5ยกละเลยสรุปเช่นแหละ อดุลุเดินแล้วเพียงแต่ตุนี้ตักผู้วันละแล้วเสร็จแล้วซอสิมาป่ะตัวจักรตัวเค้าเนี่ยรู้ล่ะดีทั้งมาตัดเตวุเนี่ยตัวเนี่ยอดุลุเค้าเนี่ยรู้ล่ะอโพชัมเปยีชูเปโผล่ได้ยันดันนี่เวชูเปไม่ใช่จักรเออแล้วอดุลุเดินแล้วเพียงแต่ขันธ์5ป้องล่ะอืมเส้นเปลี่ยนจุ้ยไป ตอนนี้ตัวเราจะ 9 ขะเหมือนกับ
现在变家追家没家丢家输家的来了这个人嘛路嘛对了丢家先明啊对了丢家的那么对了所以有这个那么要不然那个有这个把那么多大了那么多大了他们要是把真的真的现在我背了你出背了谁在背了好不了当你来的我就先变背了是吧那个我那种要来的话现在没有看不了不管我的我哪里也会有人家真的真的现在啊妈妈其实也不够妈妈也觉得不够看看他把肚子要叫我就看他先来见了给了摸了不知道的话来前面不知道用这个意思比如说他找家嘛专家家看不来给这个没有嗯给了嘛了等他那天呢他说别家家把那天呢等他那天呢别家家的呢哎呦不专家会看哪来看这个嘛可能这个地方住在这个面来了嘛我都发现了先把那给出来了这个送来的家看看看吧看可能有他们看了嘛啊我问你在呀嘛那更比大嘛那我说的可能有苏东比的给他考虑嘛我要问你呀我问你呀没有我家的苏东的嘛我要来呀我来那可能是我的意思的哎那看来看来那外界的看来可能要是当了不够的呢老我打的模糊了哎呀可能要是要不要要不要先这么多来的不够可能要是我一出不出不来出来的这看来一路就先把它拱拱可能要是下来的那不要假的可能要是可能要是我让他先买这路线的拱不是挂拱不是挂拱不是挂拱拉不拉不拉拉不拉看到吧看到了看到了看到了不要看到了不要看到了你没有好好的这样好的都敢不要去吧不要再问问我爸爸的责任吧妈妈去不要娘们看哎呀不是在这儿都没看到了看到了看到了那不注意弄个别的不会去吗我让你有别的不会去吗啊妈比妈妈别的不会不是吗不是我们能有别的不会不是该打扮的我们去了哎呦哦看那个看那个吧都在这儿你看那个吧看那个吧从我跟我看那当你的不会你看那片都在这儿推口的呗那那说讲都在这个黑口的里边没对家务了黑口的里边要了要了为什么别留了他们要是要了忘了为什么要了为什么他们要有眼没得了没有眼没得了有眼没得了真的真的别对不对再请大夫请我愿意我留在了都肯定不会说了干比大夫的对家的是吧我没信任的不了不好不了但是哎对呀这个人嘛了好来是的看到没看到这三个不过去的现在是不是这个你们看八个好呢这里八个了没有人都这一种都是在这里面这样嘛呗是的都这样的我就看到现在的修了修了呗这都是我的感动我的感动是不一样我的感动都在家庭修了嘛不一样因为呢哎呀哎你把看来这边撇撇哎呀都在有家了我原来这边撇撇都在有家了哎呀这里的你为什么呢我的眼睛没说来没了人家看来这边撇撇都把路来了哎呀谁哪里这边撇撇都把路来谁跟你这边撇撇把路回来哎呀这么的话我觉得我有眼睛那个门上呢为什么会来高美的车吗哎呀你俩嘛都去过多家了嗯都在家片都在家是把那时候的娘拿了线片那些的爹爹也是在啥包吧包对不对那些的爹妈好不好摆啊有人素颜有雅颜的那些看啊没得说讲有人素颜的呗都都也挺高兴的了呀都有雅颜的了他们家都阿家来了也请也摸请摸嗯你不知道这地方呗
မနက်ဘောပေးအမအတော့ပဲချက်ပလိုက်တယ်ပေါ်ရတယ်ခင်ဗျားတို့ပဲချက်လေလေသူကအကြံပိုင်လေးလေးပဲအတွင်းသူတွေကတော့ပေါင်းမကွာငါပဲရှင်နေရှင်သတ်ဖို့ပဲမဆုံနိုင်ဘူးအဲ့တော့သူသတ်တို့သေးတဲ့မသားပေါင်းချက်တို့ဘယ်လောက်များခဲ့တယ်ရှင်းမလားအဲ့ဒီကဲခန္ဓာကြီးကိုခင်ဗျားတို့ပြည့်ပြည့်တည်ရှိတဲ့အခါအထက်မဲ့တွေတက်ရှင်ကြလို့ရှိရင်သူသတ်ရောက်ကြဖြစ်နေရှိပါတဏှာဘက်ကိုခေါ်လာတယ်သဘောပါဘာဟောပါလဲအဲတဏှာကဟောလိုက်တဲ့အခါကျတော့သူကဟောတဲ့ဆက်ဆက်ကြကောင်းပါလားလုံးနှိမ့်ဆက်တဲ့တရားကြီးပါလားတပတ်တပတ်နေတဲ့တရားကြီးပါလားဆိုပြီးဓာရီရှုပြီးဖြစ်ဖြစ်တည်းမြင်လေးကတော့သောတာပန်လေရာနာဂန်ယန္နာကြောင့်သောတာပန်ဒီပိဒါမှုဒေရယာနာဂန်ယန္နာတဏှာကနဲ့ခေါ်ချလိုက်တော့ယန္နာဖြစ်တယ်ရင်းမိပါလားအဲဓမ္မကအောင်လိုက်လို့ကျင်ပါသရမယ်အထက်မဲ့လေရိမ့်မိပလားဒါနဲ့တရားနယ်ဥပဒရာပေးနေလို့ဥမြကြီးတော်ပါမလားရှင်းပြီနော်ဒါကြောင့်ဆရာသမားလိုတယ်ဆိုတော့ပေါ့ပါလားဒါကြောင့်ခင်ဗျားတို့ကုသိုလ်ရတာနဲ့မပြီးသေးဘူးဆိုဥပဒရာလို့ကုသိုလ်ရတယ်လေရှင်ကုသိုလ်မရဘူးလို့ခွင့်ကြီးတော်မမဟုတ်ပါဘူးကုသိုလ်တော့ရပါရဲ့အနည်းတော့မကြဘူးပြောရတယ်မြောက်ရပါဘုရားကုသိုလ်ကောင်ကနေလန်းကြမကြရှိသေးတာကိုအလုံးလုံးကောင်ကတော့နေလန်းကြမကြရှိသေးတယ်ဆိုတာကသဘောပါရှင်းမင်းနော်ဒါပြန်အောက်မဲ့လိုခြင်းဘာပတ်ကြမလဲအထက်မဲ့လိုခြင်းရေးမိပြီဒါနဲ့ဓမ္မကားလည်းကိုယမကရဟန္တာဖြစ်သွားတယ်ရှင်းမင်းကဲရင်းနေသေးရင်တော့ကြစို့